no, mira, mira. Mira, mira. Nhalong a ma pwe na kaung, mira de. Tu ji lo le saung la saung de. Nhalong sui da yi ba yo. Ha. Haut de li, a la adika. Ku mae mae lo la la ma la lo. Nhao la yin tu mae lo saung mo. Ma he. Lo sui da. Mae lo saung naw kaung sui phat kaung ma bo. Ya, me a mira lo ba ma phiu. Ku ma li di lo lou lu ya li. ဒီနေ့ကတော့ကျွန်တော်ရက်နဲ့လမ်းနဲ့အတိအကျပြောမယ်ဆိုတော့၈လပိုင်း3လေးပေါ့နော်3ရက်4ရက်နေမှာလုံးကိုရေးပြီးအောင်ရက်လေးပြန်မှာအဲ့တော့ကျွန်တော်အနောက်နှစ်နာရီနဲ့6နာရီ channel ကြီးကနေထုတ်လွှင့်ပြသပေးပါမယ်ရမုံဝေပွဲဖြစ်တဲ့အတွက်ပောင်ဝင်လူတန်းလူကြတဲ့လူရှင်များကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါလို့ပြောဆိုကျွန်တော်ကဘာမှမသိဘူးဟုတ်ကဲ့လေဘာလို့စုံခံထားတာလဲဒီနေ့မှဟုတ်ကဲ့ချက်ကြီးဖိုးစရာလည်းခေါ်တယ်ပြရမယ်လည်းခေါ်လာဆိုတာနဲ့လိုက်လာလိုက်လာပါမနှစ်ပါးကြပါမကိုကိုတို့ကနှစ်ပါးနဲ့တူတယ်ကျွန်တော်တို့ကတော့ကျွန်တော်ကတစ်ပါးချင်းစီပါကျွန်တော်ညောင်တော့အငိမ့်သွားမှာပေါ့10မိနစ်စာလေးနှစ်ပါးလားတစ်ပါးလားတယောက်ချင်းလားမသိဘူးဒီနေ့ကတော့လူဆောင်နဲ့ရုပ်ရှင်သဘင်ဂီတအကုန်ပါဆိုတွေလည်းပါကြပါလေဒါမျိုးပါကြဟုတ်နှစ်ပါးလို့နှစ်ပါးတော့မူးနေတာလားမသိဘူးနှစ်ပါးသွားပါတာဟုတ်ပြည်သေးမပြည်သေးပြန်နေချက်ချလိုက်အောင်ဟိုကျမ်းမာကြီးမကောင်းအခုစင်ပြင်းပြည်သေးပါလို့ဟောပြောမှာငါအုပ်စုစားနေရတယ်ဟုတ်ပါခဏလေးပြီးရင်စားပါမယ်ဘာဖြစ်နေလဲအင်တာဗျူးလေးတော့ဖြောင်းဖြောင်းဖြေပါသမီးမစားလို့ပြောနေဥမာတော့ဝဝနဲ့မနေပြေးလာတော့မမကြီးကြိုက်ပြီးတော့အဲ့တော့ကျွန်တော်တို့ဒီသဘင်ရုပ်ရှင်ဂီတဖြည်းဖြည်းပြီးတလုံးချင်းပြောမယ်ကိုလည်းမနေစဉ်းစားထားတာသဘင်ရုပ်ရှင်ဂီတနေပြီးတော့ကျွန်တော်တို့ဒီလူမှုကူညီဆောက်ရှောက်ရေးပေါ့အဲ့တော့ကျွန်တော်သဘင်ကဒီမွေးထားတဲ့ကလေးတွေလေရောအကြောင်းအတွက်ပေါ့စာအုပ်လို့ပါလို့အဲ့ဒါပြီးမှာဟုတ်လားဟုတ်လားသဘင်ရုပ်ရှင်များရဲ့ဒါတွေသမီးပေါ့နော်အကြောင်းကျောင်းတက်နေတဲ့အရွယ်တွေဆိုရင်ကျွန်တော်စာအုပ်စာတန်းအဲလိုအပ်တဲ့ဟာလေးလူတဲ့ရေးပေးဆိုရင်လည်းရေးပေးအတွက်လူတဲ့သဘင်သက်ကြီးတွေချမ်းမာရေးအတွက်ဆိုရင်လည်းလူတဲ့ကိုယ်ကမှလူကများတယ်ဝယ်ရေးပေါ့နော်ဒါလူကြီးရမယ်ဝယ်ပွဲဆိုတော့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့က3လေးပေါ့2ရက်ကျွန်တော်တို့2ရက်နေရက်3ရက်နေရက်2နာရီနဲ့6နာရီ channel ကြီးကနေထုတ်လွှင့်ပြသမှာပေါ့နော် channel ကြီးလို့ဟုတ်ကဲ့အဲ့တော့အားပေးကြပါအောင်နောက်တစ်ခါကျွန်တော်တို့လူလည်းအဲ့ထည့်ကြပါထည့်လို့ရတယ်စာတန်းလေးလူကြီးကျွန်တော်ထည့်ဝင်ပါဝင်လူတန်းလို့ရပါတယ်ဆက်လို့ဆက်ဆက်ပြီးလူရမလားအဲ့မှာသူဖုန်းနံပါတ်လေးပြီးပြီးမယ် channel ကြီးကအောက်ကနေဖုန်းနံပါတ်ပြီးမှာပြီးမှာပြီးမှာဖုန်းနံပါတ်ပြီးပြီးပြိုင်မိုးချင်းပါသူ့ကိုပြန်ရှင်းပြနေရတာပြန်ရှင်းပြရတာတမျိုးဟိုပြရတာတမျိုးဟုတ်ကဲ့ဆောင်းခဲတဲ့ဟိုကညာအကုန်လုံးရမှာအဲအကြောင်းအကြောင်းအခုကလည်းအကြောင်းလူတဲ့နေရာလေးတော့ဖြစ်ဆိုသွားမှာဟုတ်အလုံးစုံကြီးတော့မဟုတ်ဘူးပေါ့နော်ဟိုအနည်းငယ်ပေါ့အနည်းငယ်ဆိုတာဟိုဘာလို့လဲအားလုံးတော့ပြည့်စုံညီမပြည့်စုံဟုတ်ဟုတ်လားဒါပေမဲ့လူတဲ့နေရာလေးမှာထောက်ကူပြင်မယ်တမင်တကြီးတွေဆိုလဲကျမ်းမာကြီးပေါ့နော်တမင်တကြီးလေးဆိုတာကျမ်းမာကြီးတွေအဲ့အတွက်ကောပေါ့ကလေးတွေကြောင့်ပညာကြီးပေါ့ဟုတ်ဟုတ်ကျွန်တော်တို့တကြီးတွေခြေကြီးတဲ့ချိန်ဆိုတော့ရေပေးအတွက်အဲ့အဲ့ဒါလည်းပါမှာပေါ့အဲ့ဒါလေးတွေပါပါအဲ့ဒါကိုကျွန်တော်တို့ channel ကြီးကနေပြီးတော့ကျွန်တော်တို့ထုတ်လွှင့်မယ်ဒါကျွန်တော်ပြောကျွန်တော်တို့ကိုဖိုးချစ်ရဲ့တပင်းချံပေါ့နော်ဟုတ်တယ်တပင်းချံလေးပြီးတော့ channel မှာ channel မှာတော့ပြောလိုက်ပါတပင်းအုတ်ကအဆူတွေလည်းနမကြီးဆူတွေလည်းပါကြတယ်နောက်နမကြီးရုပ်ရှင်သေးဆောင်တွေလည်းပါကြတယ်လူရှင်တို့လည်းအများကြီးပဲပါကြတယ်နမကြီးငါ့ကိုမကြည့်နဲ့သူကကလက်ရှိသူတို့မျိုးကជីပြီးမှသေးသွားတာကជីပြီးမှကြုံလာတာသူအလာကိုရေစံရများလို့အဲ့တော့မူရင်းပါဘူးကျွန်တော်တို့ဒီပွဲလေးကိုလည်းအားပေးကြပါအောင်နောက်တစ်ဆင့်သားတစ်ဆင့်လည်းပါပေးကြပါအောင်ပေါ့နော်ဒီဒါကလည်းကျွန်တော်တို့လာတတ်မဖြစ်ပါဘူးပေါ့အဲ့တော့ကြောင့်မလို့ကျွန်တော်တို့တပင်အဲတုတ်ရှင်တပင်ဂီတဂီတအဲရုပ်ရှင်တပင်ဂီတရမုံငွေရမုံငွေပွဲလေးပေါ့တက်နိုင်တယ်လို့ပါဝင်လူတန်းဖို့လည်းဖိတ်ခေါ်ပါလေ channel ကြီးကနေကြောလိုက်ဒီကတော့လူငွေလိုချင်တာပေါ့ဗျာ live လွှင့်ပါပေါ့နော်အဲ့လူငွေတွေများများရမှကျွန်တော်တို့အနေရတွေကိုလူငွေများလေအဲကျွန်တော်လူတန်းနိုင်တယ်ကိုကြီးရဲ့ကမှာတောင်းခံမယ်ပြည့်စုံမယ်ဟုတ်ကဲ့ပြောစင်ကျွန်တော်အဖေကြီးနဲ့လိုက်လာရင်လည်းနှစ်ပါးကမှာခြေကြီးဖိုးစရာခေါ်တယ်ပူလိုက်ခဲ့ပါဆိုနှစ်ပါးပါမယ်ပြရမင်းလိုက်ခဲ့တယ်ဆိုတော့အဲကျွန်တော်လိုက်ခဲ့တာပြောတော့ဘာတော့မှမသိသေးဘူးအမမလုံးဓမင်းသွားချက်သွားဟိုမှာပြီးရင်ဓမင်းကိုရတာဓမင်းကစမ်းရောက်လာငွေနေနော်ဟိုမှာအခုတော့နဲ့နေတော့တပားကဘယ်လိုလဲခင်းချင်းခိုင်းလာမင်းဟာကျွန်တော်မဟုတ်လေငင်းချင်းခိုင်းလေမင်းသမီးကနမသင်ငါစီမေဟာသူရဝင်းထွတ်တို့ပေါ့နော်ငင်းငယ်လေးဟိုမင်းသားလေးပြောမင်းသားလေးဘူးကောင်းလားမင်းသားလေးကြီးညာပြီးလိုက်ဘူးဘယ်သူကမှာမင်းသားခုနတော့ငါသူရဝင်းထွက်တွေ့တယ်ငါလေးဒါတော့ကြိုက်ဖြစ်တော့မသိဘူးလို့ဒီနေ့မှတည်တာပါမှာပါမင်းသားတွေကအများကြီးပဲအခုတပည့်တွေပဲပါကြမှာပေါ့နော်အများကြီးပဲပါတယ်ငင်းငယ်လေးပါကြတယ်အများကြီးဆိုင်းလူရှင်တော်တွေပါမှာပေါ့နော်ကျွန်တော်ရုပ်ရှင်ရလူရှင်တော်တွေပါမယ်သူရဝင်းထွက်ပါမယ်ကျွန်တော်ဆရာဟိုကမိုးတိန်ပါမယ်ဖိမှုလီတို့ပါမယ်ဖိမှုမေတ္တာတာမေတ္တာမြင်းမြန်ဟိန်းတို့ပါတော့ပါမယ်နှစ်ပါးမှာစုံကြမှာပေါ့လူငယ်တွေအများကြီးပါပဲဟုတ်ကြားပြီးမွေးတယ်ပဲဟမ်ဟဲ့ဟိုဆုံးတဲ့ကားပြောပြလိုက်လေအဲ့ဒါဟိုမှာဂျာကက်စားဘူးလေဂျာကက်စားဘူးဒီမှာအဲ့ဒါကိုနဲ့ညီနဲ့နောက်ဆုံးဆုံးတာပဲအကားနဲ့အတူတူပြန်လာလေဟဲ့လေအကားကြည့်ပြီးစေကားနဲ့ပြန်လာဒီမေလုံးနဲ့ကားကြည့်ပြီးစေကျွန်တော်မေးတာမေးတာမေးတာမေးတော့ညလုံးကမပွင့်တဲ့ကောင်မေးတာလေ
ตู้ดิโลละซาวละซาวเลยพี่รอเนี่ยไม่ได้ไกลหรอกตีนลาတော့ไม่ได้ไม่ได้ไกลหรอกจีดี1อตีลิอุโมเดนอ่ะตุกายอ่ะนอกมาไล่ดาจุสันกาตัวเราล้าเนี่ยจิอุโมเดนอุโมเดนอุโมเดนฮะကျွန်တော်ဥပကူလိုက်ပွားတာမိုးတယ်ကနောက်မှာသူခလေးနဲ့ခိုင်းရတဲ့အထုပ်ဘူးတွေနဲ့ဆိုဒီကြတဲ့ဒူးရင်သီးဝယ်တဲ့ဗရိအုပ်တာဥမုတ်တွေခေါင်းပေါ်ကြဒူးရင်သီးတွေဟာရှုပ်ချက်တွေခတ်ရနေတာပါအဲ့ဒီလိုဒူးရင်သီးနဲ့နာပြီးတော့ရောက်ကတော့ဒူးရင်သီးရှာတယ်အဲအဲ့ကမှာကိုင်းနေညီတို့နာတော့ဟုတ်တယ်နောက်ဆုံးဂျက်ကက်စားပြီးဥတော်ရိုက်တာပဲလည်းကားပဲဖမ်းမှာရိုက်ကြတာပေါ့အဲ့တော့ကတော့အချင်းနေကောင်းနေတယ်အမှတ်တရအဲ့တုန်းကတော့အချင်းအဲ့ဒီကကိုနဲ့ကျောင်းမဆုံးပြစ်တာဒါကျွန်တော်ပြောတယ်ဟုတ်ကျွန်တော်ပြတ်ဆုံးတဲ့ကားနောက်ကိုပြန်တင်တော့မှာပြတ်ဆုံးတဲ့ကားတော့ပြန်တင်ပြန်ဆုံးပါဦးပြတ်ဆုံးတဲ့ပွဲဟုတ်တယ်နောက်ကိုနော်ညလုံးဆွေးတာတွေပါယူဟုတ်တယ်လေအဲ့ဒါအဓိကကိုမမေလုံးလာလားမလားလို့ညောက်လာရင်သူများတို့စောင်းမော်အမေလုံးဆွေးတာညောက်လို့စောင်းတော့အကုန်ဆွေးဘက်ကုန်မှာဗောလို့ဆွပြလန်ရရမင်းကမေးထားလို့ဘာမှဖြစ်ဘူးဒီမှာလေးဒီလိုလုပ်လို့ရလေရတယ်လေစောင်းတယ်လေမလေးတွေ့လာတာစောင်းလို့ဘူးလားကွာကျွန်တော်သွားမယ်ဘူးလားကွာအဲ့ပညာလေးတွေတော့ယူတာဗောဒီလိုပါပဲအားလုံးကကိုယ်တိုင်းမျက်လုံးပဲသဘောကျလူသဘောဒါသူ့ရဲ့တိုက်ခိုက်နိုင်စွမ်းရှိတယ်လက်နဲ့အကိုရဲ့လက်နဲ့လေဒီမျက်လုံးကစီစံထဲအောင်ဟုတ်တယ်အဲကျွန်တော်တို့အကိုဒါရီရဆရာတွေပဲပေါ့နော်ဆရာဆရာမှာမူလေးအကိုအကိုဆရာတွေပဲဗာပြောမဆရာမဆရာဟုတ်တင်ပြီးတယ်ကျွန်တော်တို့တရရောကားရီတွေမှာလည်းစုံတဲ့ခါကျရင်စုံပါပါဒါရီကညီတွေပါပဲဟုတ်တော့ကညီကိုဟုတ်ကဲ့ပါညီချင်းကြတယ်ကြတယ်ဟိုရကွင်းရောက်ပြီးဆိုစုံစုံပြီးတော့ကောင်းတဲ့ပြဿနာပြောကြပါအဲ့လိုပုံစံမျိုးရိုက်ကြတယ်ဘယ်တော့နေမှာပါဖဲပဲရိုက်ပါအော်ဟုတ်ဟုတ်ကိုယ်ဆိတ်ဆိုးတယ်မရှိကျွန်တော်လည်းစနောက်တယ်ဆိတ်ဆိုးပဲပါကျွန်တော်မိမနဲ့ပဲဆိတ်ဆိုးတယ်ဒါနဲ့ပေါင်းစင်းဆိတ်ဆိုးဟုတ်တယ်ဆိတ်ဆိုးရပါမရှိညီကိုလိုဖြစ်နေတာညီကိုလိုဖြစ်နေကြတာဆာရနောက်ရဲ့ပဲဆိတ်ဆိုးတယ်လို့မရှိပါဘူးဟုတ်အဲ့တော့ကျွန်တော်တို့ကိုယ်အကြောင်းလေးပြန်ပြောဟုတ်ကဲ့ကိုယ်ကစားလွဲသွားပြီလှုပ်လှုပ်လှုပ်ပြောလေပြောမယ်ပြောလေဘယ်နည်းရဘယ်နည်းရဆိုအမေပေါ့လေခုနပြောလိုက်ပြန်ပြောလိုက်လေဟာဒီ၈လပိုင်း၃ရက်၄ရက်ပေါ့နော် channel ကြီးကနေ2နာရီကနေညနေ6နာရီအဲ direct like ထုတ်လင်းပြသမှာဖြစ်ပါတယ်လူငွေများပါဝင်လူတန်းမယ်ဆိုရင်လည်းကျွန်တော်ဖုန်းနံပါတ်လေးအောက်မှာပြေးထားပါတယ်ခင်ဗျာကျွန်တော်ကပြနေတဲ့အချိန်မှာဖုန်းနံပါတ်ကလေးတွေလည်းရှိပါတယ်ဝင်ရောက်လူတန်းလို့လည်းရပါတယ်ခင်ဗျာအချိန်ရလည်း live လွှင့်နေတဲ့အချိန်မှာဟုတ်တယ်ခုနကရဲသွားနေမှာလားဟုတ်ကဲ့နော် TV second မှာအဲ့တော့ဟိုဖြောပြေတင်ဆက်ဖို့ကတော့ပြင်းစရာတော့မကောင်းပါဘူး။ဘာလို့တချို့ဟာတွေဆိုရင်ရမ်းပြင်းမလို့မဟုတ်ဟုတ်တယ်မဟုတ်အခုသူတို့စီစဉ်လာတာကွာပြင်းစရာမကောင်းပါဘူး။တိုက်ထားတာကြာပြီးအချိန်ယူပြီးတိုက်ထားအချိန်ယူပြီးသူတို့တိုက်ထားကြတယ်ပြင်းစရာမကောင်းဘူး။ဘာကြောင့်လဲကျွန်တော်တစ်ဖွဲ့ကိုအချိန်အများကြီးပေးထား15မိနစ်မိနစ်20 15ဥမာပေါ့ထားပါတော့လူရှင်တော့အငိမ့်ဆိုလဲအငိမ့်15မိနစ်မိနစ်20ဇာတ်ပင်ကြီးတခုကြည့်လို့ကြည့်ရအဲ့လိုကုန်စားမျိုးမှာအများကြီးပေါ့ဆရာရှင်ပြောမြန်မာတန်ရှင်ပြောမြန်မာတန်လေးကြည့်ရမှာဖြစ်တဲ့အတွက်မလို့ကျွန်တော်တို့ဒီတပင်းရမုံငွေပွဲလေးကိုလည်းအားပေးကြပါအောင်လို့ပြောရင်းနဲ့နှုတ်ဆက်ခဲ့ပါနှုတ်ဆက်မယ်နော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါ